အလရီဆိုရကဘုန်းကြီးတော်ကိုဖမ်းဆီးချုပ်နှောင်ယုံအဆင့်နှိမ်ယုံနှိတ်ကွယုံစိတ်အနှောင့်အယှက်ဖြစ်အောင်ပဲလုပ်ခဲ့တာပေါ့နော်။နတ်ဆက်ကအဆိုရလက်ထက်ကြအဲ့ဒါတွေမကောင်ဘူး။ဘုန်းကြီးတော်ကိုယူအောင်မှလုပ်လာတဲ့အဆင့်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 